အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ Cstrings နဲ့ပတ်သက်တဲ့ auto library function လေးတွေကို discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်တို့ auto library function စုစုပေါင်း6ခုကို discuss လုပ်သွားမယ်เนาะပြီးကြရင်ကျွန်တော်တို့ကျန်တဲ့နှစ်ခုလည်းရှိသေးတာပေါ့ကျွန်တော် strcat နဲ့ str ဆိုတဲ့အရေးကြီးတဲ့ function နှစ်ခုလည်းရှိသေးတယ်အဲ function နှစ်ခုကိုပါကျွန်တော်တို့က discuss လုပ်သွားမယ်ဒါပေမဲ့အဲ့ဒီဟာကကြတော့ကျွန်တော်တို့ကနောက်ထပ် pointer အခန်းကိုသင်ပြီးတော့မှပဲကျွန်တော်တို့က discuss လုပ်သွားမယ်ဘာလို့လဲဆိုတော့ကြတော့ pointer ကိုမသင်ဘဲနဲ့ f function နှစ်ခုကိုကျွန်တော်တို့က discuss လုပ်မရနိုင်ပါဘူးဒါကြောင့်မလို့ကျွန်တော်တို့ကအဲ့နှစ်ခုကိုလောလောဆယ်အတွက်ဖယ်ထားမယ်လောလောဆယ်ကျွန်တော်တို့က6ခုကို discuss လုပ်သွားမယ်ဒါဆိုရင်6ခုကို discuss လုပ်မယ်ဆိုတော့ပထမအဦးဆုံး strlen ကနေစမယ် strlen ဆိုတာဘာလဲဆိုတော့ string တစ်ခုရဲ့ length ကိုရှာပေးတာကဲဆိုပါဆိုကျွန်တော်က char ဆိုပြီးတော့ line ဆိုပြီးကျွန်တော်ယူလိုက်မယ်ခါရတာအခု30ရှိတယ်အခု30ရှိပြီးတော့ကျတော့မှ cn ဆိုပြီးတော့ cn.get လောက်လိုက်မယ် cn.get ဆိုပြီးတော့ကျတော့မှ line, 30ဆိုပြီးကျွန်တော်ယူလိုက်မယ်အဲ့လိုပြင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျတော့ integer length ဆိုတဲ့ variable လေး declare လုပ်လိုက်မယ်အဲ့ declare လုပ်ပြီးဆိုရင်အဲ့ length ကိုကျွန်တော်တို့ကဘာထည့်မလဲဆိုတော့ကျတော့ကျွန်တော်တို့ကအဲ့ဒီ line ဆိုတဲ့ string ရဲ့ length ကိုထည့်မယ်ဒါဆိုရင် strlen string length ဘာရဲ့ဟာလဲဆိုတော့ကျ line ဆိုတဲ့line ဆိုတဲ့ဒီ string ရဲ့ length ကိုမှကျွန်တော်တို့က return ပြန်မယ်ကဲဆိုပါစို့ကျွန်တော်တို့က line ရဲ့ length က line ဆိုတဲ့ string ရဲ့ length က8ဆိုပါစို့8ဖြစ်ခဲ့ရဆိုရင်အဲ့ဒီ8ဆိုတဲ့ value ကိုဒီ function က return ပြန်မယ် return ပြန်ပြီးတော့ကျတော့မှ length ဆိုတဲ့ variable လေးသွားထည့်ဒါဆိုရင် length ဆိုတဲ့ variable လေးဘယ်လောက်ဝင်သွားမလဲ8ဆိုတဲ့ value လေးဝင်သွားမယ်ဒါကြောင့်မလို့ cout ဆိုပြီးတော့ကျတော့မှthe length of the string is ဆိုပြီးတော့ကျွန်တော်တို့က length length ဆိုပြီးကျွန်တော်တို့ကအောက်ပို့ထုတ်လိုက်လို့ရတယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ကဲဆိုတော့ my name is mo ဆိုပြီးကျွန်တော် mo တီဟာပေါ့ဆိုပြီးကျွန်တော် run လိုက်မယ်ဆိုရင် the length of the string is 20ဆိုပြီးတော့သူကကြတော့မှအောက်ပို့ထွက်သွားတယ်ဒါကကြတော့ဘာလို့ရှာလဲဆိုတော့ကြတော့ string တစ်ခုရဲ့ length ကိုရှာတာအဲ့ဒါဘာလဲဆိုတော့ကြတော့ strlen ဒါဆိုရင် strlen အကြောင်းပြီးတော့ဆိုရင် strcat ဆိုတာကကြတော့ concatenate လုပ်ပေးတာ concatenate ဆိုတာ English vocabulary term အနေနဲ့ပြောရမယ်ဆိုရင် concatenate ဆိုတာကကြတော့နှစ်ခုကိုဘာနှစ်ခုဖြစ်ဖြစ်တစ်ခုကိုဆက်ပေးတာပေါ့ဆက်ပေးတာတွဲပေးတာအဲ့ဒါ concatenate လုပ်ပေးတာဒါဆိုရင် concatenate လုပ်တာဆိုတော့ကျွန်တော်တို့က string နှစ်ခုကို concatenate လုပ်မှာဒီမှာဆိုရင် strcat string နှစ်ခုကို concatenate လုပ်မယ်တဲ့ဒါဆိုရင် string နှစ်ခုကို concatenate လုပ်ဖို့အတွက်ကျွန်တော် string နှစ်ခုအရင်ဆုံးကြီးညာလိုက်မယ်ပေါ့ဒါဆိုရင် line 1သူရဲ့ size ကလည်း30ပြီးကြရင် char line 2သူရဲ့ size ကလည်း30ဒါဆိုရင်အဲ့လိုလုပ်ပြီးဆိုရင်ကျွန်တော်ကဘာလုပ်မလဲ import တောင်းမယ်နှစ်ခုစလုံးကို import တောင်းမယ်နှစ်ခုစလုံး import တောင်းဖို့အတွက်ကျွန်တော်ကဘာလုပ်မလဲ cn.get ဆိုပြီးတော့ကျွန်တော် import တောင်းလိုက်မယ် import တောင်းပြီးဆိုရင် line 1 import တောင်းမယ်သူရဲ့ size က30အဲ့ဒါပြီးရင်ကျွန်တော်က cn.get ဆိုပြီးတော့ကျတော့မှ line 2 30ကျွန်တော်အဲ့နှစ်ခု import တောင်းမယ်ဒါဆိုရင်ဒီမှာ import တောင်းတဲ့အချိန် cn.get ဆိုပြီးတွင်းပြီးရင် immediately တခါတည်း cn ပြီးရင် cn နောက်တစ်ခုတခါတည်းထပ်သွားတာဖြစ်တဲ့ကြောင့်မလို့ cn.get ပြီးရင် cn နောက်တစ်ခုလာရတဲ့အချိန် तू က input buffer ဖြစ်တတ်တယ် input buffer မဖြစ်အောင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ cn.ignore ဆိုပြီးသုံးပေးရမယ်ignore ဆိုပြီးသုံးရမယ်ဘာလို့အဲ့လိုသုံးရလဲဆိုတော့ cn. line 1မှာ input သွင်းလိုက်တဲ့ value က line 2မှာ input သွင်းလိုက်တဲ့ value ကိုလာမshow ရအောင်လို့ကျွန်တော်တို့က cn.ignore ကိုသုံးပေးရခြင်းဖြစ်တယ် cn.ignore ကိုမသုံးဘူးဆိုရင်တခါတလေကျရင် input buffer ဖြစ်ပြီးတော့ကျွန်တော်တို့သွင်းလိုက်တဲ့ value မဟုတ်ဘဲနဲ့တခြား value တွေလာပြီးတော့ဝင်နေတာမျိုးတို့ပြီးကြရင်line 2ကို input မသွင်းနိုင်တာမျိုးတို့အဲ့မျိုး problem အမျိုးမျိုးဖြစ်နိုင်တယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့က input buffer မဖြစ်အောင်လို့ cn.ignore ကိုသုံးပေးလိုက်မယ် cn.ignore သုံးပြီးဆိုရင်အဲ့နှစ်ခုကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ concatenate လုပ်လိုက်မယ် concatenate လုပ်ဖို့အတွက်ကျွန်တော်တို့ဘာလုပ်မလဲဆက်ဖို့အတွက်အရင်ဆုံးအဲ့နှစ်ခုကို declare လုပ်ပြီးတော့ကျွန်တော် import သွင်းလိုက်မယ် import သွင်းပြီးဆိုရင် concatenate လုပ်မယ် cout ဆိုပြီးတော့ကျွန်တော်မှာ the concatenation concatenation of the two strings is ဆိုပြီးတော့ကျွန်တော်က import သွင်းလိုက်မယ် import is ဆိုပြီးတော့ကျွန်တော်မှာ strcat ဆိုပြီးတော့ကျွန်တော်မှာဘာနဲ့ကို concatenate လုပ်မှာလဲ line 1နဲ့နော် line 1နဲ့ line 2ကို concatenate လုပ်မှာ sorry ဒီနေရာမှာ1ဆိုပြီးရေးဖို့မေ့သွားတယ်ဒါဆိုရင် line 1နဲ့ line 2ကိုကျွန်တော် concatenate လုပ်ပြီးတော့ကျွန်တော်မှာ output ထုတ်ပြမယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်နော် my name is mo tiha ဆိုပြီးကျွန်တော်ထည့်လိုက်မယ် I 18 old ဆိုပြီးကျွန်တော်ရေးနိုင်မယ်ဒါဆိုရင် the concatenation of the two strings is ဆိုပြီးတော့ my name is Motia I am 18 years old ဆိုပြီးတော့ string နှစ်ခုကိုဒါပထမ string ဒါဒုတိယ string အဲ string နှစ်ခုကို concatenate လုပ်ပြီးတော့နှစ်ခုလုံးကိုတွဲပြီးတော့ထုတ်သွားတယ်တဲ့ဒါဆိုရင်ဒါကဘာလဲဆိုတော့ concatenation လုပ်တာ cn.strcat ပေါ့ဒါဆိုရင် strcat ပြီးရင် strncat ကကြတော့ strcat နဲ့နည်းနည်းလေးဆင်တယ်
လို့စင်လဲဆိုတာဒါသူ့မှာじゃ argument တစ်ခုအသစ်ပို့လာတယ်သူ့မှာ parameter တစ်ခုအသစ်ပို့လာတယ် parameter ကကြတော့ argument တော့ parameter ပေါ့ parameter တစ်ခုအသစ်ပို့လာတယ် parameter တစ်ခုကကြတော့ပထမ parameter ကကြတော့ကျွန်တော်တို့ပထမနဲ့ဒုတိယ parameter ကကြကျွန်တော်တို့ concatenate လုပ်ချင်တဲ့ string တစ်ခုနောက်ထပ်တိုးလာတဲ့ parameter ကကြကျွန်တော်တို့ကတဲ့နော်ခဏအကျင့်ရဲ့အတွက်ဘယ်လောက်ထိကိုကျွန်တော်တို့ကပူးချင်တာလဲကဲဆိုပါစို့ကျွန်တော်5ဆိုပြီးရေးလိုက်5ဆိုပြီးကျွန်တော် run ကြည့်မယ်ဆိုရင် my name is Mo ဒီဟာဆိုပါစို့ပြတိုင်း I am ENGSTNYESဆိုပြီးကျွန်တော်တင်လိုက်ပါဆိုရင် the concatenation of the two string is ဆိုပြီးတော့ my name is Motia I am E အဲ့ထိပဲထုတ်သွားတယ်ဘာလို့ I am E ထိပဲထုတ်သွားလဲဆိုတော့ကြတော့ I apostrophe M space E ဆိုပြီးတော့ तू က9နေရာစာပဲ तू က concatenate လုပ်သွားတာကျွန်တော်တို့တတိယ parameter မှာ9နေရာစာပဲကျွန်တော်တို့ကလောက်ထားဖြစ်တဲ့ကြောင့်မလို့ तू က9နေရာစာပဲ तू က concatenate လုပ်သွားမယ်တဲ့အဲဆိုဒီနေရာမှာ5ဆိုတာကဒုတိယ string ကိုဘယ်နှလုံးထိဒုတိယ string ရဲ့ဘယ်နှလုံးဘယ်နှကြိမ်ထိကျွန်တော်တို့က concatenate လုပ်မှာလဲဆိုတာကိုကျွန်တော်တို့ကဒီနေရာမှာသူ့ကိုပြောပြတာပေါ့ program ကိုကျွန်တော်တို့ command ပေးနေရပေါ့နော်ဒါဆိုရင်အဲ့ဒါပြီးပြီဆိုရင်အဲ့ဒါ concatenate ပြီးသွားပြီဆိုရင်ကျွန်တော်တို့ကstrcpy မှာကောက်သွားမယ် strcpy ဆိုတာဗာလဲဆိုတော့ str ဆိုတာ string cpy ဆိုတာ copy လုပ်တာဒါဆိုရင် string တစ်ခုရဲ့တန်ဖိုးကိုနောက် string တစ်ခုတည်းသွားပြီး copy လုပ်တာက strcpy ပေါ့ဒါဆိုရင်ကျွန်တော်ကအဲ့လိုလုပ်ဖို့အတွက်ကျွန်တော် string တစ်ခုအရင်ဆုံးကြီးညာလိုက်မယ် chr line 1ဆိုပြီးတော့ကြာတော့မှကျွန်တော်က30ဆိုပြီးကြီးညာလိုက်မယ် chr line 2ဆိုပြီးတော့ကြာတော့မှဒီမှာလည်း30ဆိုပြီးတော့ကြာတော့မှဒီလိုလေးလုပ်လိုက်မယ်ဒါဆိုရင်ဒါလေးကိုကျွန်တော် declare လုပ်ပြီးဆိုတော့ကြာတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ကြာတော့တခုကကြာကျွန်တော် import တောင်းလိုက်မယ် cin.get ဆိုပြီးတော့ကြာတော့မှ line 1ကို import တောင်းမယ် cin.get line 1,30 ဆိုပြီးကျွန်တော်က import တောင်းလိုက်မယ် import သွင်းပြီးဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ line 2ထဲမှာကြာတော့ကျွန်တော်အဲ့ line 1ရဲ့တန်ဖိုး copy လုပ်လိုက် copy လုပ်ဖို့အတွက် strcpy copy ဆိုပြီးတော့ကြာကျွန်တော်ကဘာလုပ်မလဲ line 2ထဲကိုline 2တဲ့ကို line 1ရဲ့တန်ဖိုးကို copy လုပ်တာ line 1ရဲ့တန်ဖိုးကို copy လုပ်ပြီးထည့်လိုက်မယ်တဲ့ကျွန်တော်အရင်တော့ integer ကိစ္စမှာဆိုရင်ကျွန်တော်ကဘယ်လိုရေးလိုက်လဲဆိုတော့num1 num2 equals to num1 ဆိုပြီးတော့ကျွန်တော်တို့ရေးခဲ့ကြတယ်လေ num2 equals to num1 ဆိုပြီးတော့ရေးခဲ့ကြတာကnum1 ထဲမှာရှိတဲ့တန်ဖိုးကို num2 ထဲသွားထည့်မယ်ဆိုတဲ့သဘောတရားလေးဒီမှာလည်းထုံးစံပါပဲ line 1မှာရှိတဲ့တန်ဖိုးကို line 2ထဲသွားထည့်မယ်ဆိုတဲ့သဘောတရားလေးเนาะဒါဆိုရင်ကျွန်တော်တို့က string တစ်ခုကို copy လုပ်တာပြီးတိုင်း cout cout ဆိုပြီးတော့ကြာတော့မှကျွန်တော်က line 2ဆိုပြီး output ထုတ်ကြည့်ဒါဆိုရင် line 2ဆိုပြီး output ထုတ်လိုက်ရင်ကျွန်တော် line 1ထဲမှာရှိတဲ့တန်ဖိုးပဲ output ထွက်နေလိမ့်မယ်ဒါဆိုရင်မိုးဒီဟာဆိုပါစို့ဒါဆိုရင်သူကမိုးဒီဟာဆိုပြီး output ထုတ်သွားတယ်ဘာလို့လဲမိုးဒီဟာဒီ input သွင်းလိုက်တဲ့တန်ဖိုးကကြတော့ line 1ရဲ့တန်ဖိုး line 1ထဲမှာထည့်လိုက်တဲ့ string လေးအဲ့ line 1ထဲမှာထည့်လိုက်တဲ့ string လေးကို line 2ထဲသွားပြီး copy သွင်းလိုက်တယ် copy သွင်းပြီးတော့ကြာမှ line 2ကို output ထုတ်လိုက်တော့အဲ့ဒီမိုးဒီဟာဆိုတော့တန်ဖိုးဒီ line 2ထဲရောက်ပြီးတော့ကြာတော့မှ output ထွက်သွားတယ်အဲ့ဒါဘာလဲဆိုတော့ strcpy နဲ့ strncpy ဆိုတာရှိသေးတယ် strncpy ဆိုတာကကြာဘာလဲဆိုတော့ကြာတော့ဒီ strncpy ကကြတော့ strcpy နဲ့နည်းနည်းလေးဆင်တယ်တူတူပဲသူ့မှာကြာ parameter အသစ်တစ်ခုတိုးလာတယ်ခုနက strncat လိုမျိုးပဲသူ့မှာကြာတော့ number of characters to copy ပေါ့ဘယ် character ဘယ်လောက် character ဘယ်နှစ်ခုထိကို copy လုပ်ချင်တာလဲကဲဆိုပါဆို file လို့ပဲလုပ်လိုက်မယ် file လို့ပြီးလုပ်လိုက်မယ်ဆိုရင်ကျွန်တော်ကဒါလေးကို run ကြည့်မယ်ဆိုရင်သူကအရင်ဆုံးကျွန်တော်မိုးဒီဟာဒါဆိုရင်ဒါလေးကိုကျွန်တော်က enter ခောက်လိုက်မယ်ဆိုရင် mo space တီရှိပဲ तू က output ထုတ်နေလိမ့်မယ်ဘာလို့လဲ तू က copy လုပ်လိုက်တဲ့ number of character ကို तू က5ဆိုပြီး limit ကန့်တက်ပေးလိုက်တာဖြစ်တဲ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီ t ထိပဲ तू က output ထုတ်သွားမယ်ဒါကဘာလဲဆိုတော့ကျတော့ strcpy နဲ့ strncpy တိပြီးတော့ဆိုရင် strcmp ဆိုတာဘာလဲဆိုတော့ကျတော့အဲ့ဒီ string တစ်ခုကို compare လုပ်တာ string တစ်ခုကို compare လုပ်တာဆိုတော့ကျတော့ကဲဆိုပါစို့char ကျွန်တော် name of 20ရှိမယ်ပြီးကြရင် name 2ဆိုပြီးတော့ကျွန်တော်မှာဒီနေရာမှာ20ရှိမယ်အဲ့ဒါအောင်မှာကျွန်တော်ကဒီလိုလေးလုပ်လိုက်မယ်အပြင် cn.get ဆိုပြီးတော့ကျွန်တော်မှာကျွန်တော်က name.name, 20ပေါ့အဲ့လို import တောင်းလိုက်မယ်ကြရင် cn.ig ignore ဆိုပြီးကျွန်တော်ကသင်လိုက်မယ် cn.get ဆိုပြီးတော့ကျွန်တော်မှာကျွန်တော်က name 2, 20ဆိုပြီးကျွန်တော်လုပ်လိုက်မယ်အဲ့လိုပြီးဆိုရင်ကျွန်တော်တို့ကcn နှစ်ခုစလုံး import တောင်းပြီးနှစ်ခုစလုံး import တောင်းပြီးရင် best string ကပိုကြီးလဲဆိုတော့ကျွန်တော်က compare လုပ်ရမယ်ကဲဆိုပါစို့
ကျွန်တော်တို့ကအောင်နဲ့ဆိုဆိုပြီးနှစ်ယောက်ရှိတယ်ဒါဆိုရင်အောင်နဲ့ဆိုဆိုရင်အဲ့နာမည်နှစ်ခုကိုကျွန်တော်တို့ compare လုပ်မယ်ဆိုရင် A ဆိုတဲ့ကိန်းကအရင်လာဖြစ်တဲ့ကြောင့်လို့ A ဆိုတဲ့ကိန်းက ascending order အနေနဲ့ပြောရမှာဆိုရင် A ဆိုတဲ့ကိန်းက ASCII ကုန်းနဲ့ပြောရမှာဆိုရင် A ဆိုတဲ့ကိန်းရဲ့ ASCII ကုန်းက97တင်တယ်ကျွန်တော်အနေနဲ့အဲဒီ97ဆိုပြီးဖြစ်ပြီးတော့ဒါမှဇက်ရက်တန်ဖိုးကတစ်ခု100ကျော်ဖြစ်နေပါဘူးဒါဆိုရင် compare လုပ်လိုက်မယ်ဆိုရင် A ဆိုတဲ့တန်ဖိုးက A အောင်ဆိုတဲ့တန်ဖိုးဒီ0ဆိုတဲ့တန်ဖိုးအောင်ငင်းနေတယ်ဒါကြောင့်မလို့ကျွန်တော်တို့ကအဲဒီနှစ်ခုကို compare လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကအဲ့လို compare လုပ်လို့ရပါအဲ့နှစ်ခုကို compare လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့က COUTC အောက်ဆိုပြီးတော့ကြာတော့မှာကျွန်တော် strcmp ဆိုပြီးကျွန်တော်က output ထုတ်ကြည့်မယ်နော် output ထုတ်မယ်ဆိုတာကြာ name name comma name to ဒါဆိုရင် name နဲ့ name to ကိုကျွန်တော်တို့က compare လုပ်မယ်အကယ်၍ name ရဲ့တန်ဖိုးဒီ name to ရဲ့တန်ဖိုးထက်ကြီးနေခဲ့တယ်ဆိုရင် positive number output ထုတ်ပြလိုက်မယ် positive number တစ်ခု positive number တစ်ခုအပေါင်းလေးတစ်ခုကို output ထုတ်ပြလိုက်မယ်အကယ်၍နှစ်ခုကတူနေခဲ့ဆိုရင်0ကို output ထုတ်ပြလိုက်မယ်ပြီးကြရင်မဟုတ်ဘူးကျွန်တော်တို့ကအကယ်၍ဒါ name 1 name 1တန်ဖိုးဒီ name 2ရဲ့တန်ဖိုးအောက်ငယ်နေခဲ့တယ်ဆိုရင်ကျွန်တော်တို့ကဘာကို output ထုတ်ပြလိုက်မယ်ဆိုတော့ minus ကို output ထုတ်ပြလိုက်မယ်ဒါဆိုရင်ကျွန်တော်က case နှစ်ခုလုံးကျွန်တော်တို့ရေးလိုက်ဒါဆိုရင် case ဆိုတော့ကျွန်တော်ကအောင်ဆိုပြီးရေးလိုက်နောက်တစ်ခုမှလည်းအောင်ဆိုပြီးရေးလိုက်မယ်ဒါဆိုရင်0ဆိုပြီးသူကထုတ်ပြလိုက်တယ်ဘာလို့လဲအဲနှစ်ခုကကြတော့တူနေတာဖြစ်တော့ကျွန်တော် string နှစ်ခုရဲ့တန်ဖိုးကတူနေတာဖြစ်တဲ့အတွက်ကြောင့်သူကဘာလို့လဲဆိုတော့ ASCII code လေးတွေကို note ပေးလိုက်တာအဲ့ဒီအောင်ဆိုတဲ့ string ရဲ့ ASCII code လေးနဲ့ဒီသူ့ရဲ့ ASCII code လေးနဲ့ ASCII code လေးတွေကို तू ကပေါင်းပြီးတော့အကုန်လုံးကိုနှုတ်ပေးလိုက်တယ်နှုတ်ပေးလိုက်တော့ကြာ तू က0ဆိုပြီးထွက်သွားတယ်နှစ်ခုကတူနေတာဖြစ်တဲ့အကြောင်းကဲဆိုပါစို့ကျွန်တော်ကဒါလေးကိုဒီလိုလေးမလုပ်ချင်ဘူးကျွန်တော်ကဒီမှာ input သွင်းတဲ့အချိန်နာမည်နှစ်ခုကိုရောပြီး input သွင်းလိုက်မယ်အောင်ပြီးကြရင်ဇောဆိုပြီးကျွန်တော် input သွင်းလိုက်မယ်minus 1ဆိုပြီးထွက်သွားတယ်။ဘာလို့ minus 1လဲဆိုတော့ကြတော့ A ဆိုတဲ့တန်ဖိုးဒီ Z ဆိုတဲ့တန်ဖိုးအောင်ငယ်နေတယ် ASCII code အရာပြောရမယ်ဆိုရင် ASCII code အရာပြောရမယ်ဆိုရင် A ဆိုတဲ့တန်ဖိုးဒီ Z ဆိုတဲ့တန်ဖိုးအောင်ငယ်နေတဲ့ဖြစ်တဲ့အတွက်ကြောင့်မလို့သူက minus 1ဆိုပြီး output ထုတ်ပြလိုက်တယ်တဲ့ငယ်နေလို့ minus negative ကိန်းကို output ထုတ်ပြတယ်ပြီးကြရင်ကျွန်တော်ကအရင်ဆုံးဇောပြီးကြရင်အောင်ဆိုပြီးကျွန်တော်လိုက်မယ်ဆို1ဆိုပြီးထွက်သွားတယ်ဘာလို့လဲ greater than ကြီးနေတာဖြစ်တဲ့ကြောင့်လို့1 positive gain လေးကို output ထုတ်ပြလိုက်တယ်တဲ့ဒါဆိုရင်ဒါကဘာလဲဆိုတော့ str compare เนาะ string တစ်ခုကို compare လုပ်တာဒါဆိုရင်ဒါကဘာလဲဆိုတော့ကြတော့ကျွန်တော်တို့ string လေးနဲ့ C string နဲ့ပတ်သက်တဲ့ auto library function လေးဒါဆိုရင်ဒီ auto library function လေးကိုနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီကြံနေတဲ့ဒီ library function တစ်ခုကိုကြတော့ကျွန်တော်က pointer အခန်းတင်ပြီးတော့ကြတော့မှဒီနှစ်ခုကို discuss လုပ်အောင်ဖြစ်ပါတယ်ကျွန်တော်နောက်ထပ်လာမယ့် video မှာဆိုရင်ကျွန်တော်တို့ array of string ပေါ့ဒါအခုကြတော့ကျွန်တော်တို့ string တစ်ခုချင်းစီကိုပဲ input သွင်းနေတာနောက်တစ်ခေါက်ကျရင်ကျွန်တော်တို့ကကြတော့ဒီ string ရဲ့ array တွေကိုပါကျွန်တော်တို့ input output ထုတ်နိုင်အောင်လို့ကျွန်တော်တို့ကဆက်လက်ပြီးတော့ discuss လုပ်အောင်ဖြစ်တော့ဒါမှမဟုတ်အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ်ဒီ address နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားအောင်ဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်